အားလုံးမင်္ဂလာပါခင်ဗျာဒီတစ်ခါတော့ကျွန်တော်ဒီအရင်တော့ခါတိုင်းပြောလို့ပြရတော့ only နဲ့တခြင်းဆိုတဲ့ပုံစံလေးတစ်ထပ်ဂီတာလေး plugin လေးနဲ့ကျွန်တော်ဆိုရလေးပါနော် hollow guitar လေး plugin လေးနဲ့ဆိုတဲ့ပုံစံလေးကိုကျွန်တော်ပြောမယ်နော်နော်အားလေးပြောမယ်နော်ဟိုတခြင်းကတော့ကျွန်တော်ကြောရိုးထားထားတဲ့တခြင်းဟိုပါပေါ့နော်မင်းထဲမှာချက်တက်ပြီးပေါ့တခြင်းအဲ့ဒါလေးကိုရှာပေါ့နော်ရှာလိုက်ပြီးနားထောင်ပါနားထောင်ပြီးလိုက်တီးကြည့်ပါအဲ့ထဲကနီးစပ်ဆုံးလေးတော့ကျွန်တော်လွယ်အောင်လေးရှာပြီးလုပ်ပေးထားတယ်ဟုတ်ပြီအဲ့တခြင်းက BG ပေါ့နော် BG ကျွန်တော်က C နဲ့ပဲကျွန်တော် beginner သမားတွေအတွက် C နဲ့ပဲကျွန်တော်တီးကြပါဦးအဲ့ကျွန်တော်အဲ့ C ကို transpose ချိန်မယ်နော် minor 1ဟုတ်ပြီနော်အဲ့ထဲမှာတခြင်းရဲ့ intro လေးမှာကျွန်တော်စထားတဲ့ပုံစံလေးကိုကျွန်တော်စမပြောခင်အဲ့ထဲမှာသုံးတဲ့ဟာတစ်ပုံလုံးအဲ့လိုလေးသုံးထားကျွန်တော်ပြမယ်နော်ဘယ်လိုလဲဆိုတော့ C လာမယ် 1 and 2 and ပြီးရင် G လာမယ် 3 and 4 and ပြီးတော့ F လာမယ် 1 and 2 and ပြီးတော့ G လာမယ် 3 and 4 and ကျင်းပြမယ်နော် 1 and 2 and 3 and 4 and 1 and 2 and ဟုတ်ပြီအဲ့လိုလေးဒီမှာဒါကတော့ကျွန်တော်ရှင်းမပြန်တော့လေးကင်တော့အတင်တော့ပုံစံတိုင်းပဲဟုတ်ပြီအဲ့ဒါလေးကိုမှအဲ့ရနေမှာဒီဘက်ကိုကျွန်တော်ဆက်ပြီးချိန်မယ်ဟုတ်ပြီနော် 1 and 2 and ပြီးရင် 3 and 4 and လက်ညှိုးလေးပဲတီးတော့ရရကြိုက်သလိုဒီပဲကျွန်တော်လက်ညှိုးလေးပဲပြမယ်နော်ပြီးလို့ရှိရင်လည်း F လဲတာပဲကြတော့မှာ and 4 e and a 4 e or 4 4 e and a ပြမယ်နော်ဘယ်လိုလဲပြန်ပြီးပြမယ်နော်နော်ဒါဒီတစ်ချက်မှမတီးလို့ရအောင်တခြားတစ်ချက်နဲ့မှလည်းတီးလို့ရတယ်ပြောမယ်ဆိုရင်ကော်လေးရဲ့နောက်ကနေကပ်ပြီးတီးတော့ C ကော်တီးမယ် D ကီးတီးမယ်ထောက်တော့ F တီးမယ် G တခြားဟာတွေမှာဆိုတော့လည်းတီးလို့ရမယ်ဒါပေမဲ့ဒီထဲမှာတုံးတဲ့ဟာတွေလေးတုံးထားမလို့အဲ့တိုင်းတုံးပေးရနော် Sorry intro လေးစမယ်ကျွန်တော် transpose change ထားရတယ်နော်။ဟုတ်ပြီ minor 1 change ထားရတယ်နော်။အကုန်လုံး minor 1လိုက်ချင်မှာဒီတော့ကျွန်တော်တို့ဒီလိုရမယ်။အတန်တူအောင်ဒီချင်တယ်ဆိုရင်ပေါ့နော်။စပြီ။ဒါ intro လို့လာမှာ။ချစ်ချောင်းများမသိရဲ့ဘူး။ငယ်စဉ်ကချလို့ရတယ်တွေးမိတယ်နော် 1 2 3 go the long la le le ရေခုံတော့ထိမှုကပြီးမြောင်းတင်တာလို့မရမယုံနိုင်ဘူးမင်းနဲ့တွေ့တဲ့ဒါချင်းလုံးခေါ်မလားကိုမသိလိုက်ပြီးရေဝင်နေတော့ now huhNow so no, now so no Me ne ma chit up people Oh me lo wa te wu Sorry အဲ့လိုမျိုးကျွန်တော်အတီးတော်မှာနော်ဟုတ်ပြီကျွန်တော်အချောပြန်ပြီးဖြည်းဖြည်းလေးပြန်ပြီးပြောပြမယ်နော်ပြီးရင် G F ဒီကတူလေးကြည့်မယ်နော်ပြီးတော့ G 3 and 4 E and A ဒီရမယ်နော်ဟုတ်ပြီနော်ပြီးလို့ရှိရင်ဆိုလာတော့
โอเคเปลี่ยนดิเปลี่ยนมั้ยเนาะเราม้าตัวลูกLove